long ma ko bai sai ku ye aimat de ko si shi ja de aimat de to khu na to khu ma tu ja to chou aimat de so a ji de a nyai paung long ma ya aimat de le shi de dilo bai tano ma le aimat le to khu shi de ai aimat ka ba le so ro cartoon ka ri lo ko cartoon yau shin ni lo ko to nyai phi animated film lo kho de no ho nge le ka ya cartoon ka ri yan ji de yan le jai de ba lo so cartoon ka ri ya tano ဒီပညာလဲပေးတယ်ဖြောပြေးလဲပေးတယ်အတွေးခေါ်လဲပေးတယ်ကျွန်တော်ပေါ့အများကြီးထောက်ကူပြုတယ်အခုချိန်ထိပဲပြီးတော့ဒီဖန်တီးမှုဘာကိုကြည့်လိုက်မယ်ဆိုရင်လဲကတ်တုန်းကတွေကဖရီးဒီဖြစ်ပြီးတော့တိတ်လွတ်လပ်တာ 디쿠가동가오디케크리에이티브시앙롱나이스토리데케강에디카가강나베소아옌룰렛비어온드림시우츠노아오옌드보자아비어카이다레니우지라이마이소이앤카이다레니디데강네데강롱와무투투루에무야사이네사이타카나고오콘롱데강진니마데케유닉피데피차레데카이다리스틱레시데츠노아당카이다레니우옌치데쿠쿠라이레 ကတ်တုန်းကားတွေလုတ်ချင်တဲ့ဆန္ဒလေးရှိခဲ့တယ်ကျောင်းအဲ့ဆန္ဒကကျွန်တော်အသက်7နှစ်အောက်လောက်မှာခရရရှိခဲ့ရတယ်ဒါပေမဲ့အိမ်ချိန်တော့အိမ်ဆန္ဒလေးကတာမန်အိမ်မက်တစ်ခု dream လေးတစ်ခုတည်းကျွန်တော်မှာမဖို့ခဲ့ဘွားကြီးမက်ချက်ကြီးလည်းမဟုတ်ခဲ့ဝင်လင်းပြောရင်ဖြစ်နိုင်မယ်လို့တော့မထင်ခဲ့ဘူးဘာလို့လဲဆိုတော့ကျွန်တော်အိမ်ချိန်တော့ကတ်တုန်းကားလည်းလုတ်ချင်တာ ဘယ်ကနေဘလို့စပြီးဘလို့လောက်ရမယ်လုံးဝလည်းမသိဘူးပြီးတော့ညီမနိုင်ငံမှာလူနဲ့ရိုက်တဲ့ရုပ်ရှင်တွေများသလားကတ်တုန်းရုပ်ရှင်တွေကမရှိသလောက်ကိုရှားတယ်ပြီးတော့ AKA ချိန်အဲ့ခါမှာဒီ animation ကိုတွန်းတွန်းကြဲကြဲလုပ်နိုင်တဲ့လူတွေလည်းမရှိကြတယ်အမတန်ရှားရပါတော့ကိုကိုယ်တိုင်လည်းဘယ်ဟာစမှမသိဘူးဆိုတော့မဖြစ်နိုင်တယ်လို့ခံစားနေရတယ်ဒါပေမဲ့အခုချိန်မှာကျွန်တော် Pencell Animation Studio တီထောင်ပြီးတော့ production တိုင်တန်နေလည်းလုပ်နေတယ်သူတို့နဲ့အတူကတ်တုန်းကားတွေလည်းအများကြီးကျွန်တော်လုပ်နေရရှိတယ်အိမ်မတိုင်ခင်မှာလည်းကျွန်တော်နိုင်ငံတကာစုတွေအများကြီးရတဲ့ကတ်တုန်းကားတို့လေးတွေကျွန်တော်လုပ်ခဲ့တယ်ဒါတွေမှာကတည်းကကျွန်တော်နောက်ထပ်လုပ်ရအောင်အများကြီးရှိတယ်ကတ်တုန်းရုပ်ရှင် series တွေထုတ်မယ်ဆိုတော့ကျွန်တော်မှလုတ်ရတယ်များကြီးပဲအဲ့နဲ့ကျွန်တော်အချိန်ယူပြီးစဉ်းစားလိုက်တယ်ငါအရင်လုတ်ခဲ့တာရရှိတယ်ဘယ်လိုလုတ်ခဲ့သလဲအတီနောက်ကိုဘယ်လိုရောက်လာသလဲနောက်လုံးဝမှရှိတယ်ငါဘယ်လိုဆက်လုပ်မလဲဆိုတော့အချိန် ယူ ပြီးစဉ်းစားလိုက်တဲ့အခါမှာဘာသွားတွေ့လဲဆိုတော့ကျွန်တော် dream တွေကိုကျွန်တော် အဲ့တော့ရုပ်ရှင်မှာကျတော့ဒီ image လေး object တွေကိုတကယ်လှုပ်ရင်လို့ထင်ရအောင်ဖန်တီးထားတာကိုပြောတာကျွန်တော်ဒရင်းတွေကျွန်တော် animate လုပ်ခဲ့လို့ဘာလို့ပြောလဲဆိုတော့ကျွန်တော်တို့ဒရင်းတွေကကတ်တုန်းကားတွေနဲ့တူတယ်ကတ်တုန်းကားဆိုတော့ကျွန်တော်တို့အပြင်မှာတကယ်မမြင်ရသေးတဲ့ဟာကိုစိတ်ကူးတွေရင်ပြီးတော့တကယ်မြင်လောက်ကျွန်တော်တို့ဖန်တီးကြတာဒီလိုပဲကျွန်တော်တို့အိမ်မက်တွေကလည်းတကယ်မဖြစ်သေး
so far so ya. Kadang la tenai kue tak kadang ada kacau orang cina macam so far so. Kalau cina itu dah tenai kue. Eh kadang la tersakan dah ya budak cina lu cikang apa? Pemang nasi lembong soya. Tersakan dah si dua. Pemang nasi lembong soya. Di pemang ni kong bau ma cina lu cie tenai kue tak kadang ada kacau la lah. Di luar cina lu dream ni ale. Tak kacau la orang cina lu. Cilan ni, telan ni, di telan ni, di telan ni. Di cilan ni, kamu macam mana dream ni cilan? Ajaran cina dream ni cina anime lokal tu biola. Cina dream ni ubelu anime lokal ni cina biola macam. Cina pungsa soal ni aje ya. Salam hidup dia aje. Kaya ni lantai satu aje kaya. Pung ni sokce dah. Baimu, babu mahu dia ulu sokce. Cepi dulu soal ni cina. Ada seni lau yang lekam. Pung ni nenek bapa soal ni lain kan? Nah, macam ini di, kau soal hai, pung, lontong, lontong macam mana? Di dek, macam kau ni no, macam apa? Kadang-kadang saya objek ya, tu,
ตั้งไอ้เจนเนี่ยดูจนยาแอนิเมชันนี่ตะคู่ลงเนี่ยจนตั้วตุ่ยอ่ะจี้กวนอ่ะไอ้ตุ๊บายลงเนี่ยจนตั้วจี้ตั้วจี้อ่ะตั้วเบิ่มมาซาวเยอะดิถ้าไล่อีอปองอินทาพี่อ่ะเตยชิ้นนี่เตยชิ้นนี่มากระดองยกเลยซินดูยูมาปองนี่ตึ่มไม่เตยกวยอปองลงถ้าถ้าก็อายซวนเนี่ยจนตั้วตุ่ยอ่ะนั่นแหละหาบายลงเนี่ยแหละบ่เนาะจี้ละซิมาตรุซ้วยท่าได้ดีซาวเยอะเกลือเนี่ยอเมียนพรุ่ละหลั่นไล่ได้คามาปองนี่เนี่ยหลุ
so you know, yeah, I think what, yeah, pure. You know, anything else have you? Animation, yeah, chicken concept, you know, Nale. You know, never, you know, that's an hill of us have you. Kadongari, you know, oh, animation, you know, Lijin Lare, Lilare, Lola, you know. So, you know, Salo Dono, Kuchibure, Kadongai, Lue, Jango, Jamai, perfectly land to work. Kala, let's so name you. The cake only got on my ear, don't lotion up. Tabby may, don't I got a caria? Tikadonga would depend the eluia. Animation Johnny Dagadu it that. Loaded in Yailo, we loaded in Muila. Pima, Dilu professionally, shop, Janet Town, and she be bound up. Bound up, my secretary, something in it. The Gardagao, Nanet don't allow Jim Bima. Shalade, resorting. The result was not Puma. They are hello with Salon, Lucian Rock, Pepin and me. I'm paying it. You know, I don't know any younger summers. Not in any younger summers, you know, say that. So, I'm blue, pay a salon name, I'm blue summer. Doesn't necessarily want to know it. I'm blue, they are blue swam, say that, come on. You know, swam a bonus, you know, say that me die. A bonus, a palace or dog, exactly. Dalliway, exactly, blue lights with it. Jan with it. A sadly, you know. Who was she like? Did she like? Did she like? Did she like? Animation is low, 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 low. Low in the movement in an alley like, what you know? Not the same chatting like that. Bloody thing I listen. Exactly. So is she like that? Mean young lady, you know. The car and mean young lady, you know, animation is low, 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 low. Lobby. Not the same chatting, what? Thing like that. I won't swell like this, you know. But also, more wine and it's a white hoop. It's a white little tap your animation is low, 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 not your. ก็ไอ้เจ้าของแอนิเมชั่นย่องลงไปกว่าซะพี่เนาะไอ้เจ้าของซวยชะติเลยไอ้ไก่อ่ะบล็อกใหม่เลยซะคุณน่ะก็สไวน์เนี่ยโดช่องนี้ดิปองท่าได้สติกแมนเลยไอ้สติกแมนอ่ะหลุดไล่ซะได้เลยเราดีมาชื่ออะไรลวยเลยซะอ่ะเจ้าไอ้สติกแมนนี่ก็แลนช่องไล่ปี้ไล่ไฟติ้งนี่ช่องไล่ลงได้เปาะคุณเมสซี่ชื่อมีมีเนี่ยหลุดจิเยตรุบลูไทนี่แหละบลูแลนช่องนี่แหละบลูตั้วแหละอ่ะจောက်ตรงอ่ะบลูปยกจ่ายเตยอกก็บลูจุยไอ้ไล่เจ้
ဆယ်စုနှစ်တခုလောက်ကျွန်တော်ကြာခဲ့တယ်။နောက်အဲ့လိုနဲ့ပဲကျွန်တော်2015ခုနှစ်ကျွန်တော်စစ်တက္ကသိုလ် Final Part 1စတော့နဲ့တက်နေနဲ့ကျွန်တော်ပထမဦးဆုံးရုံတင်နဲ့ publish လုပ်တဲ့ကတ်တုန်းကလေးတခုကျွန်တော်ထုတ်လိုက်တယ်တူလေးအဲကားလေးနာမည်ကကျောင်းတက်ချင်တယ်တဲ့ education rights နဲ့ကလေး education rights နဲ့ပတ်သက်ပြီးလောက်ထားတဲ့ကတ်တုန်းကလေးဒီကားလေးကလူ့ခွင့်ရေးလူ့ခွင့်တက်ကရုပ်ရှင်ပေါ်တော့မှလည်းစုရတယ်လို့ international level organization လည်းဝယ်သွားတယ်ပြီးတော့လူကြိုက်လည်းများတယ်ဆိုတော့ဒီကားလေးလောက်ဖို့ကျွန်တော်မဖြစ်နိုင်တဲ့ challenge တခုကနေမမီးရဲ့ challenge တခုကနေစခဲ့ရလားဆိုတော့မဟုတ်ဘူးကျွန်တော်မီးတော့နဲ့ကျွန်တော်စခဲ့ကျွန်တော်ပြောပြကျွန်တော်အကားလေးလို့ခုအချိန်တလပဲရအချိန်တလဆိုကတ်တုန်းကားတစ်ခုလုပ်ရတဲ့အင်မတန်ကိုမလုံလောက်တဲ့အချိန်တခုဆိုတော့ငါဒီ project ကိုငါလက်လက်မီးရဲ့နေရာရအောင်ငါဘယ်လိုလုပ်မလဲငါလက်လက်မီးရဲ့ဘယ်လိုလဲကျွန်တော်စဉ်းစားရင်းစဉ်းစားနေနောက်တော့ကျွန်တော် story ကို3 minutes နဲ့ရအောင်စဉ်းစားလိုက်တဲ့ idea 3 minutes ဆိုတော့ကိုလည်းလောကလက်လန်းတလန်းမီးလာဆိုဒီကြည့်ရလို့လည်းမအားရချိန်မှာတော့ကြည့်ကြည့်လေးလေးကြည့်လို့ရတဲ့ duration လေးပေါ့နော်ဆိုတော့ဒါပေမဲ့သင်္ချာစဉ်းစားကြည့်လိုက်တော့3 minutes ဆိုတော့ပုံပုံ3000 4000တော့ဆွဲရအောင်မှာအဲ့ဒီမှာကျွန်တော်အချိန်3ဘတ်ပဲကျန်တော့တယ်အ3ဘတ်တွင်ပုံပုံ3000ရအောင်ငါဘလူးဆွဲမှာဘလူးဆွဲမှာထပ်စဉ်းစားရင်းနဲ့တော့အခုမြင်တဲ့အတိုင်းကျွန်တော်ဆွဲထားတဲ့ကတ်တုန်းရုပ်ကလေးကလေးတယောက်ကဆွဲထားသလိုကတ်တုန်းရုပ်ကလေးကျွန်တော်လှုပ်လိုက်တယ်ဆိုတော့ဒီပုံလေးကအရင်ရိုးရှင်းနဲ့လွယ်ကူတယ်ဆိုတော့ကျွန်တော်တို့3ဘတ်တွင်ပုံ3000တော့ဆွဲဖို့ဖြစ်နိုင်ပါတယ်အဲ့ဒါဖြင့်ဒီစီးရပြိတ္တအတွက်လည်းဒီပုံလေးတည်းကလေးတယောက်ကဆွဲထားလို့သူတို့မြင်ရတယ်ကလေးတယောက်ရဲ့ life ကိုတကယ်ပြီး flat ဖြစ်တယ်လို့ခံစားရတယ်ကျွန်တော်ဒီလိုနဲ့ပဲစခဲ့တာ Now 2016ခုနှစ်မှာကျွန်တော်ဒုတိယကားလေးကျမမလို့ရှင်တဲ့ကျမဘွားတဲ့အကားလေးကမြို့သမီးခွေနဲ့ပတ်သက်ပြီးလှုပ်ထားတဲ့ကတ်တုန်းကားလေးဒီကားလေးကနိုင်ငံတကာစုပေါင်း39စုရတယ်နိုင်ငံတကာ
ရုပ်ရှင်ပွဲတော်တွေနိုင်ငံကရုပ်ရှင်ပွဲတော်ပေါင်းအခု140ကျော်မှာရွေးချယ်ခံရတယ်။အော်စကာဆုရတဲ့ nominate ရတဲ့ကားတွေနဲ့အတူ screen တစ်ခုတည်းထက်မှာအတူပြသခံခဲ့ရတဲ့အဆင့်ထိရောက်ခဲ့တယ်အကားလေးက။ဒါပေမဲ့ဒီကားလေးကိုကျွန်တော်မမီးရဲ့ခြေလှမ်းတစ်ခုကစားခဲ့ရလားဆိုတော့လေမဟုတ်ဘူးကျွန်တော်မီးတော့နဲ့ကျွန်တော်စားခဲ့တာ။ဒီကားလေးက70မိနစ်ကြာတယ်ကျွန်တော် final part 2စေးချောင်းနောက်ဆုံးနှစ်လောက်နေနေကျွန်တော်အချိန်6လယူပြီးလောက်ခဲ့ရတယ်ဒီ6လအတွင်းမှာကျွန်တော်အခုပုံမှန်မြင်တဲ့တိုင်ကျွန်တော်အရင် view ရှင်းတဲ့ပုံလေးနဲ့ပဲကျွန်တော်လောက်တယ်ဒါပေမဲ့ဒီမှာနည်းနည်းထူးပြီးလောက်တာဆိုလို့ color လေးနည်းနည်းပါဖြစ်မယ်ဆိုတာလောက်ပဲကျွန်တော်စဉ်းစားတယ် color နည်းနည်းပါလေးပဲကိုလှလမ်းမိတလောက်ပဲဒါပေမဲ့အဲခြေလမ်းလေးကကိုတက်မမှီနိုင်တဲ့အနေအထားလေးဖြစ်သွားပါလဲဆိုတော့ကျွန်တော်မှ color blind ရှိတယ်ကျွန်တော်အနည်းနဲ့အဆင်ကိုသိမမြင်ရဆိုဒီချင်းကလွယ်ပေမဲ့ကိုတက်မဖြစ်နိုင်တော့ခံစားရတော့เนาะဒါပေမဲ့ဘယ်ရမလဲဒီချင်းလောင်းကိုမလမ်းမနိုင်ပေမဲ့လမ်းနိုင်တဲ့သူတွေရှိတယ်တနည်းအားဖြင့် color မှာ blind တဲ့သူတွေရှိတယ်ကျွန်တော်သူတို့ဒီ project မှာ color design တွေချပေးဖို့ color ဖြည့်ပေးဖို့ကျွန်တော်အလုပ်အပ်လိုက်တယ်ဒီလိုနဲ့ပဲကိုမမှီတဲ့ခြေလမ်းတွေကိုမှီတဲ့သူတွေခြေလမ်းတွေနဲ့ဆက်ဆက်ပြီးတော့ကျွန်တော်လုပ်ခဲ့တာနောက်အဲ့လိုနဲ့ပဲကျွန်တော် commission animation တွေနောက်အများကြီးဆက်လုပ်တယ်လုပ်ပြီးကျွန်တော်နောက်စေးချောင်းဘွဲရသွားတဲ့အခါမှာကျွန်တော်အကူနဲ့ပေါင်းပြီးတော့ခုန Pencell ဆိုတဲ့ animation studio ကိုကျွန်တော်တည်ထောင်လိုက်တယ်။ဒီ studio လေးကိုစားထောင်တော့လူ6ယောက်နဲ့အခန်းချင်းချင်းလေးတစ်ခုထဲမှာစားခဲ့တာ။တနေ့ခွဲလောက်အတွင်းမှာလူ25ယောက်ကျော်လာပြီးတော့အခန်းကြိမ်တုန်းနဲ့ကျွန်တော်ကောင်းမွန်လုပ်နိုင်လာတဲ့အနေအထားကိုရောက်လာတယ်။ဒီလူတွေအားလုံးကလည်းကိုမှီတဲ့ခြေလမ်းလေးတွေတလန်းချင်းနဲ့လှုပ်ပြီးဒီခြေလမ်းလေးတွေတောင်းတောင်းဆက်ဆက်ပြီးကျွန်တော်လှုပ်ခဲ့ကြတာ။ကျွန်တော်နောက်ထပ်လည်းအများကြီးဆက်လုပ်ကြအောင်ပါဆိုတော့ကျွန်တော်ဘွားတစ်ခုလုံးခြုံကြည့်လိုက်မယ်ဆိုရင်ကျွန်တော် dream တွေကိုကျွန်တော် animate လုပ်ခဲ့ရကိုမှီတဲ့ခြေလမ်းလေးတွေကိုလှမ်းနေကြီးမားတဲ့ခြေလမ်းတွေကိုကိုမှီတဲ့အနေအထားရောက်လာဖွဲ့ချမ်းစိတ်ဖြာတဲ့ကိုတော့မဖြစ်နိုင်တဲ့ခြေလမ်းတွေကိုဖြစ်နိုင်တဲ့လူတွေရဲ့ခြေလမ်းနဲ့ဆက်ဆက်ပြီးတော့ကျွန်တော်လုပ်တယ်တနည်းအားဖြင့်ကျွန်တော်ကတ်တုန်ကားတကားမှာတစ်စက္ကန့်စီအတွက်24ပုံ24ပုံနဲ့ဆွဲပြီးဒီပုံတွေဒီစက္ကန့်တွေပေါင်းလိုက်ပြီးတော့ကတ်တုန်ကားတကားဖြစ်လာအောင် animate လုပ်လို့ပဲကျွန်တော်တို့ dream တွေကိုကျွန်တော်တို့ animate လုပ်နိုင်ကြပါစေ။ကတ်တုန်ကိုက်လည်းများကြီးနိုင်ကြပါစေလို့စတောင်းအင်ဒီကောင်းချုပ်ပါတယ်။